企业部的文岗都不能呢，懂的呀，套买你机器，然后哪里不拿嘞？这样啊，代表嘞，你的票吧？那谁要债的？那谁干嘛？我干不回吧？关注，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 大家大家要的领啊你。梦山应该也了吧？关注。穿嘎啦的，穿的吧？关注，关注。了吧，看见？是吧？哪里关注没有的？哪里不到了呗？哪呀？哪呀？表，你的表。你懂啊？你懂啊？加油呀，不啦？杨老师，杨明，杨姐的，杨姐的会。杨姐的会，混遍不啦？你的，不牛，不牛，不牛，不那么偏吧嘞？买钱都要老买了，连弄安雅裤了都往老买，就拿来腰吃的贵呢，都得毛毛收到钱呢。十五的他妈利息没，十二的他妈利息的，都得让毛少点呗，喏，十二的他妈利息的，我买来一百多万。好的，接着。刚刚在的哦，幺五没牛背啊嘛，困起啊嘛，好了，背下了，下面困到焦急嘛。好了，我那天背他了，不拉背他嘞，现在背他嘞 ，OK， 接着，现在咱们没有钱呢。那边，哪里要在的？哪里要刚刚在的？太贵了，太贵了，我哪里要你你看看我。好了 ，OK， 接着吧你。他连几万呢？叫你来，一来几万都。他连没有？他过来了，他过来了。他连不到了不？妈呀！你那边来几个？我过年带几天呢？谁的没带我？过年谁的回你？我叫你来拿走了。我叫你啊，贵，我叫你啊，就那个小宝嘛，拿别吧，我得给你准备水果呢。我们有水呢，我们拿完呢，那边老钱呢，我们老板呢，这个锅炉有没水呢？就那我们现在也干嘛？吃饭嘛，拿杯吧。你这么说，我要去修路，我有路要吧的。那南通这里呢，就那杨斌那边在叫嘛，那。那你等一下呀，哥嘞，哥，你不拿嘛嘞？等下陪他嘞，嗯，等等下陪他嘞，那记住。你叫吧，阿哥呀，叫吧。叫呀嘛啦。要不要要不要叫吧叫是你的就没去过山里面这地方摸的叫叫的叫不让我骗我两个月了吧我要录进来叫的哦妈嘞哦妈嘞我来给别来的我的娘你妈的呀东西可能的奥南叫我的你给我要没他的来给他当了来给别来别呢啊我不我没水你给我说来给吧我来天嘛，基地的搬迁啊，把路不是了啊。搬迁啊，你也不留步兵嘛了，就那撇掉不留，对吧？对，对吧？兵嘛的，对吧？基地天嘛搬的嘛，啊，都拐到不留步兵嘛，我不讲的吧？喏，那杨梅的交给你都撇掉了不？好来不？喏，啊，交流生就那来几块的地方也嘛的，那那拐，我不带那些拐些的呢，地沟地沟水啊，就那把他们都撇了，就那上兵嘛撇了，撇兵嘛，背的人呢带完了不？喏。那两个不拉背他了两个背在西头了，阿贵不拉背他两个，那样背他的，哦妈嘞，嘿，那样背他的，叫蹦蹦的，我都没你路的 ，OK 吧阿贵，就那那老老些的不都说对阿妈嘞的，哎，我这个我龙岩干干我，我有些段路没，我没得压力的，如果大力的没面没带面没存了，就那要碰到我的背面是哪里说对吧？别呢，碰上大背皮皮背面是哪嘛？就那路地嘛，阿点没呢，就那也塞嘛，你嘛那些，都啊，改那嘛，那大面就那我老张表姐那属于嘛，就那呢对对开嘛边呐，就那叫的来龙岩边呢，就那大文也比的路撇多了边，就那下龙岩里的把股摆下来撇掉不讲，就那呢对对嘛，不那我大面就那到对开嘛，碰个屁屁，就那对对开来也罢了，那边呐，那里啊，那边这些啊，你有没有不？
မိုက်တယ်ကွနော်ကျေးဇူးပါကြောက်ရမ်းလာပါလေကွဒါပေမဲ့ဟိုအမွေနားမမီဘူးနော်ကွအချွတ်မဟုတ်ဘူးနော်သူကအတက်ဆန်းပဲမော့စီစာအစစ်ဟုတ်တယ်နော်အစစ်ဟုတ်တယ်နော်ကွနော်ကြောက်ကတိတိလေးပဲကြောက်ကဝါလာပဲရှိမှာကျွန်တော်20လားပတ်ချာလည်းပဲရှိမှာ15ချက်သား20လားပတ်ချာလည်းပဲရှိမှာနော်เนี่ยเอาไม่เอาแล้วกูเนี่ยไปท้าให้เลยเนาะเจ้าสีเนเน่ย่อเลยคาลานี่တော့ပါတယ်โอเคเจ๊ดูอาชิกูเนาะရှင်းပါတော့နော်။နေရာတော့မမီဘူးဗျ။နေရာတော့မမီဘူး။150ကက်ကက်ကြိုက်တယ်။ဟုတ်ပြီ။ဒါတကောင်းတကောင်း50ကက်ကက်ကြိုက်တယ်ဗျာ။ဘလာမဖြစ်ပါလဲကိုကြီး။ဟိုဒီလေးပါ။ဟုတ်ကဲ့။အားလုံးကတော့ထောက်ကြည့်တယ်။နေရာကိုကြိုက်တယ်။ကက်ကက်ပေးမှာ။နေရာဟုတ်လား။အချောင်းလာတယ်ကွနော်။ဒီနေ့ဘလာမဖြစ်ပါလဲကိုကြီး။တော်တယ်မတရားဝင်များစစ်ဆေးတော့တရားရှိတယ်နော်โอเคโอเคတရားရှိစထွက်ထားတယ်ဘော်ဒီပါကွယ်နော်ပါပဲနော်ဒီပါဘူးရှန်နေပြီးတော့မန်ယူကဝယ်ရမှာပဲပြောမင်းอ่ะလာတယ်ကြောက်လေးလာတယ်ကိုတော့ကိုကိုလက်ထက်ပေးထားလို့လာတော့ဒါမှမဟုတ်မာလာဝေးလို့လာအဲ့လေကိုလက်ထက်ချက်ပေးမထားဘူးပိုင်းရှင်မာလာ350 200ဟုတ်တယ်350ဆိုတော့မဝေးဘူးနော်320ထွက်ထားလားโอ้မာလေโอเคเจซูอ่ะจอกกางนี้ไปอ่ะเจซูนะบาลีเปล่าเลยป่ะ1000นี้1000นี้นี่นี่ไม่รู้นะ1000อยู่ตัวละอจีเยอะใจดาล่ะอเตยเยอะใจดาล่ะนี่นี่ပြောมาจอกก็ซี้กว่าเลยอ๋อจอกก็ช่วยดิอจุกก็มาช่วยจุกคอมพิวเตอร์ช่วยจุก350บาทดาเลย350ถอดท้ายเลยนะจอกเนี่ยไลฟ์ไม่มีတော့啊接住吧阿媽姨啪啪啪接住看來看來呢看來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 龍雞要看你了龍雞幾倍來啊不辣嘞烤鴨呀你你不辣嘞阿姨你你不辣片嘛嘞不辣片嘛鴨嘛嘞不辣片嘛鴨雞掰嘛你要鴨的杯他嘞烤鴨口嘞鴨雞掰嘛嘞叫他賣嘞เจ๊ดเจ๊ดอตาเล่นเจ๊ดปั้นบ่าเลยโอเคเจ๊ดนี่เลยนะมาไม่ได้ล่ะเนี่ยก็เปียงเนาะยีๆก็จิมาก็จิมากว่าก็สนะตัวอ่ะว่าผิดเหรอเลยดูว่าอ่อนเนาะเลยเนาะตะกูชินทวาจินน่ะใช่มั้ยไม่ขึ้นแล้วผิดเหรอเนาะมาไม่จ้างอยู่เลยมันมาดูช้าไปเลยกูไปโหแล้วไปเจออะไรอ่ะปรึกษาเลยปรึกษาเนาะဘလာလဲကို3500ဒီနေ့ပြောပါကားကွာ
တော့မရရောကုတ္တာကူပိုင်ကြောင့်ငါစီပေါ်ပေါ်ရောက်လို့ပြောကြိုက်ဘူးကြိုက်နော်ဆက်လို့တော့ရဘူးရတယ်ဆိုအဲ့တော့ကျောင်းကအပြင်မှာပူလာတယ်ပြင်မှာပူလာအောင်ပူလာအောင်လည်းတည်ထားလိုက်ကျောင်းကရှာလိုက်ရမလားအဲ့ဒီကိုလည်းကျွန်တော်နာသာရှင်းနဲ့ပဲကြီးတယ်ဗျာ၆လေးကတော့ဝယ်လို့ရပါလေနော်ကြီးကပြင်မာလာတယ်သူကစိတ်အွှင်ကြီးခေါ်မှာပေါ့နော်ဘုရားလုံးလုံးကြီးတာမရရင်ဆက်ဆက်ဟုတ်ကဲ့ဟုတ်ကဲ့ကို15တက်မှရှိရှိမယ်30တက်မှစီလို့ရှိမယ်ဘုရား6တက်မှ5ရှိမယ်ပေါ့နော်7တက်မှစီလို့ရှိမယ်ဗျာအဝိုင်းလေးပါတော့ဝင်နော်ခွာလေးကဘဲဥပုံလေးသွားပါစတက်တက်မှ0ပဲသွားညီညီညာဝိုင်းလေးရှိပါရဲ့နော်ခလျားနဲ့တော့တစ်ဆိုင်ထဲပါဗျာခွန်တက်တက်မှ1ရှိတယ်ဗျာကျွန်တော်ရာပိုင်းနေကျတော့အကုန်ဖြုတ်ကြည့်ပြီးမှဖဲမှာအနာပါရဆိုတော့ကျွန်တော်တို့ကမယူနော်စာလည်းကတ်ထားတယ်ဗျာအဲ့ final ဆိုတော့ကျွန်တော်တို့ကစစ်တဲ့ချိန်မှာတော့ဖြုတ်ပြီးတော့အပွင့်ကိုစစ်ပါရနော်တချီအပြင်အပေါ်ကအခုကျွန်တော်ကြည့်ရတဲ့အနေအထားတစ်ခုကတော့အမြင်လေးတော့နည်းနည်းလေးပါတယ်ဗျာနော်အနာလည်းရှင်းပါတယ်ဒါမှမဟုတ်ထပ်နာလေးအဖက်ကလေးအနာဖက်လေးတစ်ခုပဲပါတယ်ဗျာနော်ခြေတော့ဟိုဝယ်လို့ရတဲ့အနေအထားပေါ့ကျွန်တော်လက်ခံနိုင်တဲ့ကြာချက်တွေတော့ရှိပါတယ်ဒါလေးရပိုင်းကောင်းကောင်းကြည့်တယ်ဖွင့်ခိုင်းရမလားဟုတ်လားဟုတ်လားထည့်ပေးရလားကျွန်တော်ရာပိုင်းကောင်းကောင်းကိုကြိုက်တာကိုသူတို့ပေးကြည့်လိုက်ပါရေပြောင်းပေးတာမင်းခဏနဲ့စေးပေးထားရင်တော့ကျွန်တော်မမိတော့ဘူးဟုတ်တော့ကျွန်တော်ဆက်ရှော့လာကြာဟုတ်ကဲ့ခဏနဲ့စေးတော့ကျွန်တော်မမိတော့ပါနော်ဟောအားနာတော့ကိုဖေးစေးတော့မမိတော့ဟောအနာတော့ကျန်းတယ်ငါကိုလောက်ပါမနမနကိုရေမနနော်ကျမ်းမကောင်းတာနဲ့တွေ့နေတော့မနောက်ပါနဲ့ဗျာပေးလာပါကိုဟုတ်တယ်ကိုပေးရလေဒီလက်ရတက်ပယ်ဖို့တက်ပယ်စရာလေးပေါ့နော်ဟိုဘယ်လိုပြောမလဲလက်ရလေးကြီးညိုစရာကောင်းတာပေါ့ဗျာနော်တချို့စကားတွေကျော်မှားလာမှဆိုတာကျွန်တော်ဖျားနဲ့ဘာသာနဲ့ပတ်သက်တာဆိုတော့လေနော်ရှော့တဲ့ထိုင်းဖို့ပါလေဗျာကိုကျွန်တော်ရှော့တဲ့တွေထိုင်းဖို့ပါဒါလေးဘလားပြောလဲ5000ပြောနီးနီးပြောထားအောင်ရမလားယာကြီးပါမပေးနဲ့မပေးဘူးကိုရဆိုလဲနော်မပေးဘလားပေးထားလို့လဲ1500ပေးတာအနာကျန်းလို့ပါကိုအခုလက်ထဲပေးရလားညစ်တာဗျာ1500အခုလက်ထဲပေးရလားကျွန်တော်1000ကက်ကက်ကြိုက်တယ်စပေးတဲ့ဈေးပါနော်1000ကက်ကက်စပေးခြင်းထောင်ကကနဲ့ချိုးပေးကိုရဟုတ်ကဲ့ဟုတ်ကဲ့ကောမနာတော့မနာကျွဆန်းလုံးဝမနာပေါ်မှာအခွန်ကထုံးခွန်အဖြစ်တော်တော်များများအောင်တဲ့လက္ခဏာပေါ့နော်အောင်ချက်ကောင်းတဲ့အခွန်ပဲဗျာနော်မနာပေါ်မှာတို့ရဲ့အခွန်ကဖြစ်ရင်ဖြစ်တဲ့သူတို့ကိုကျွန်တော်တို့ရာခိုင်နှုန်းပေါ့နော်ကောင်းကောင်းဟိုရှိတဲ့အခွန်ပါပဲဗျာကြောက်ပေါ့ဟာကြောက်စီရတဲ့ရှယ်ပဲနော်တကယ်ကဒါအစီကောင်းတဲ့ခွန်ပါကိုတွေ့လားဒါကြောက်အစီခွန်ပါနော်အစီမကောင်းလို့ရှိရင်ကြောက်ကချက်တက်ချက်တယ်ဆန်းတော့ဆန်းတယ်နည်းနည်းဝဲဝဲတဲတဲဝါတာတာဖြစ်တာပဲနော်တတော်လုံးရှိတယ်ကိုသူကတတော်လုံးအသားညီတယ်လက်ကောက်တော့မမီဘူးတော့ကိုလက်ကောက်တော့ကိုဆွတောင်းလည်းမရဘူးကိုနော်အနာရမ်းကျဲတယ်ကျွန်တော်တို့ကအချက်လိုင်းရမယ်အတက်လိုင်းဗပူလိုင်းပတိလိုင်းဒါလုံလုံးပဲရပါနော်အပွင့်လည်းမရဘူးမလွယ်ဘူးလက်ကောက်ရမယ်ဟာ sorry လက်ကောက်နဲ့အပွင့်မရဘူးနော်အတက်တို့ဗပူတို့အချက်လိုင်းတို့ကောင်းကောင်းရမယ်ပတိလိုင်းပေါ့နော်အပွင့်ရတော့နည်းနည်းမလွယ်ဘူးကိုရတော်တော်ကြီးကံကောင်းမှအပွင့်မိပါပါ။လက်ကောက်ကတော့ဘလို့မှကံကောင်းကောင်းမမိနိုင်ဘူးကိုရော။ရှားကြီးပိုင်းကြိုက်တယ်ထောင်အောင်ကက်ကက်လာမမြအောင်လား။1500ကိုဖွင့်ခံမခံအောင်။ဆီရကြပြဗျနော်ဆီရလေ။အခုလေးတယ်။ဟိုအခုမနေ့တည်း1500ပေးထားရတယ်နော်။ဟုတ်လား။ဟာခံပေးရလား။ကျွန်တော်ရင်ထိုင်ခဲ့တဲ့ခံရပေးတာ။တရုပ်ပေးရလား။တရုပ်ပေးရမှာဘာမှမရှိရနော်။
တော့လာကျွန်တော်ကျော်စပေးချင်တာဗျာတထောင်ကက်ကက်လောက်ကျွန်တော်ရဲ့ဒီတိုက်နေကြပွဲစားဆိုတော့ဒီရကျွန်တော်ကကြံ့ရင်တက်တာပေါ့နော်ကျွန်တော်တချို့900ပေးရကြတော့2000ထိရောက်ခုအားရှိတယ်နေသားကိုစားလို့ဒီတပွဲကိုတက်မှာကြောက်ဟုတ်ကဲ့ကျေးဇူးပါဟုတ်တယ်နီနီ